ီစင်းလေးကိုတက်လျာနားထောင်မယ်ဆိုတော့ပထမဆုံးနားထောင်ပါမှာကျွန်တော်ကြိတ်ရမယ်နော်ဟာရှုတ်တက်လာရုံပါလေအခုစင်းပါပါတင်းနေချစ်သူလေနားထောင်မယ်နော်ဖြစ်ပါစေသာစိတ်တစ်ခုကိုစားတော့